အ ల్ ဟမ်ဒူလ illah ဝကာဖာဝဆလာမွန်အလာအီဘာဒီဟိလာဒီန်အစ်စတာဖာအမ်မာဘာတ်ဂျီနူလီဇာအတဲတနတောကာရှင်းတူရောစင်အပေါင်းလို့ခင်များအလာရှမတ်တခင်ဟာတချူကိုမိပါဆိုတဲ့နေမကနေအထိအတိုင်းချင်းမြတာုံးပဲဒါဟာတိတ်ကြီးကျဲတဲ့အလာရဲ့ချင်းမြမှုဖြစ်တဲ့ကိုရဲ့အရှိမကိုရဲ့မိပါတရှိထင်ရှားရှိနေတယ် မိဘကိုကိုရမျက်လုံးနဲ့ကြည့်ဝင်ရနေတယ်မိဘကိုခိတ်မှတ်လုခွင်းရနေတယ်ဒါတိတ်ကြီးခြေနေမတ်အလရှင်မတ်တခင်တို့ချိုးကိုပေးထားတယ်တော့တချို့ကြာတော့အလရှင်မတ်တခင်မိဘရုပ်သိမ်းလိုက်ပြီနှစ်ပါးလုံးရုပ်သိမ်းလိုက်တာလည်းရှိတယ်နမဆွေနဲ့နှစ်ပါးတည်းကတော့တပါးကိုရုပ်သိမ်းလိုက်ပြီအဖေဟုရုပ်သိမ်းလိုက်ပြီနမဆွေအမေဟုရုပ်သိမ်းလိုက်ဒီတော့မိဘရဲ့ဝိတရားဆိုတာကတိတ်ကိုမှကြီးခြေတယ်ဒီတော့ ရှင်နေတဲ့အချိန်เนาะမိဘတက်ရှိထင်ရှားရှိနေတဲ့အချိန်เนาะမိဘရဲ့ဝိတရားတွေရှိသလိုမျိုးမိဘကွယ်လွန်ပြီးသွားတဲ့နောက်ပိုင်းမှလည်းပဲမိဘရဲ့ဝိတရားရှိတယ်။မိဘကွယ်လွန်ပြီးသွားတဲ့နောက်ပိုင်းမှလည်းပဲเนาะမိဘနဲ့ပတ်သက်ပြီးပေးဆပ်မဲ့ဝိတရားရှိတယ်။ဒီတော့เนาะအများကြီးအများကြီးသူတွေเนาะမိဘရှင်နေတဲ့အချိန်မှာမိဘရဲ့ဝိတရားကိုကောင်းကောင်းမကျေပွန်လိုက်ရအောင်เนาะမိဘကိုကောင်းကောင်းခိမတ်မလုပ်လိုက်ရအောင် နော်ဒီတိုင်းမဲ့မိဘကိုကိုလှုပ်ပေးခြင်းဒါလောက်လှုပ်ခွင့်မရခဲ့ဘူး။နော်မိဘရဲ့ခိဓမတ်ကိုကိုလှုပ်ခြင်းဒါလောက်လှုပ်ခွင့်မရခဲ့ဘူး။ဒီတော့အဲ့ဒီလိုသူမိဘကွယ်လွန်ပြီးတဲ့နောက်မှာသူမိဘတော်ပါးတွေလှုပ်ပေးမရမလဲ။ဒါနဲ့ပသက်ပြီးဟာဒီသ်တော်တပုတ်ရှိထားတယ်။တမောရမျာချီဆလ္လာလာဟူအလัยဟီဆမ်စီကိုလူတစ်ယောက်ယောက်လာတယ်။အဲ့ဒီလူကရှောက်ထားတဲ့ကိုတော့ကျွန်တော်ရဲ့အဖေတော်ဆုံးသွားပြီးနော်ဒီတော့ကျွန်တော်ဒီလိုခံစားရတယ်။ငါ့အဖေရှိတော့ကငါ ငါဖီကိုကောင်းကောင်းคิดမှမလို့လိုက်ရအောင်ငါဖီရဲ့ဝိတရားတွေကအပြည့်အဝမချေပွန်လိုက်ရအောင်စိတ်ထဲကအဲ့ဒီလိုကျွန်တော်ခန်းစားနေရတယ်เนาะအဖီဝိတရားတွေကိုမချေပွန်ခေဘူးလို့ကျွန်တော်ခန်းစားနေရတယ်เนาะအခုတော့အဖီဆုံသွားပြီเนาะအဖီမရှိတော့เนาะဒီတော့ကျွန်တော်ရင်ထဲမှာအဲ့ဒီခန်းစားမှုကြီးရှိနေတော့เนาะကျွန်တော်ဘယ်လိုလုပ်ပါမလဲเนาะအခုဆုံသွားပြီတဲ့နောက်ပိုင်းမှာအဖီဝိတရားတွေကိုကျွန်တော်ဘယ်လိုเนาะပြန်ဆက်မလဲဘယ်လိုချေပွန်အောင်လုပ်ပါမလဲ အဲ့ဒါနဲ့ပတ်သက်ပြီးတမန်မြတ်ချီဆလ္လာလ္လာဟူအလိုင်ဟိစမ်ကိုရှောင်းထာတော့တမန်မြတ်ဆလ္လာဝဆမ်ကအမိရှိတယ်။နော်ဒါဆိုရင်သင်အခုတီလို့လို့နော်အတင်းအဖီစီမှာမိဆွေ၄ရှိမယ်ဆွေးမှုသားချင်းရှိလိမ့်မယ်။နော်သူတို့ကိုကောင်းကောင်းဆတ်ဆန်ပါ။နော်သူတို့နဲ့ကောင်းကောင်းဆတ်ဆန်။သူတို့နဲ့အဆက်အသွယ်၄လို့နော်သူတို့ကိုကူးညီပေး။နော်သူတို့နဲ့အမြဲတမ်းဟိုအဆက်အသွယ်ထားပြီးတော့နေ။နော်အဲ့ဒီလိုဆိုရင် အသိရဲ့တွင်လွန်သွားတဲ့အဖေရဲ့ဝိညာဉ်ကိုတော့ជីနူးစေလိမ့်မယ်အဖေဝမ်းသာစေလိမ့်မယ်။နော်အဖေရောက်နေတဲ့နေရာဗတိဆက်ကန်နေပြီးတော့နော်အသိရဲ့ဒီလောက်ရဲ့ဒီအပေါ်မှာသူစိတ်ချမ်းသာလိမ့်မယ်။အင်ရှာအလာအလရှမတ်တခင်း गा လေးတဲ့နော်အသိရဲ့ ပါကံပိုလ်ပြက်ကွက်ခဲ့တဲ့ဝိတရားတွေကိုအလရှမတ်တခင်နော်မာဖလုပ်ပြီးတော့မှုလိုက်လိုက်မယ်အဲ့ဒီလိုတမရမျာကြီးဆလ္လာလာဟူအလိုင်းစလမ်အမိရှိတော်မှုခဲ့တယ်။တကယ်ဒီကနေ့ဘာတိရလဲဆိုတော့နော်ကုမီဘာမရှိတော်ဘူးဆိုလို့ရှင်မိဘာမရှိတော်တဲ့နောက်ပိုင်းမှာမိဘာရဲ့ဆွေမှုသားချင်းတွေနော်မိဘာရဲ့မိဆွေအပေါင်းအသင်းတွေကိုအဆက်အသွယ်တာနော်သူတို့ကို နော်ကိုဘကကနေနိုင်တဲ့လောက်ကူညီပေးတာဒါဒီအမဲတန်းလောက်ကနော ट, ်ဒါကမိဘရဲ့တွင်လုံပြီးနောက်ပိုင်းဝတ္ထရားပဲနော်ကျွန်တော်တို့တော်တော်များများကဒါနဲ့ပတ်သက်ပြီးဒီလိုထင်နေနော်အဖေမဆုံးသွားဘူးအဖေမရှိတော့ဆိုရင်အဖေမျိုးနဲ့အဆက်တွေဖြတ်လိုက်နော်ငါတို့လည်းဘာမှမဆိုင်တော့ဘူးွာ နော်ဒီတိုင်းပဲအမီဆုံးသွာ स स းပြီအမီမရှိတော့ဘူးဆိုရင်အမီမျိုးနဲ့အဆက်အသွယ်ဖြတ်လိုက်တယ်ငါတို့လည်းဘာမှမဆိုင်တော့ဘူးငါတို့အမီမှမရှိတော့တာဒါအင်တမားရဲလောက်ရပဲနော်ကို့အဖေမရှိတော့အဖေ့ရဲ့အပေါင်းအသင်းတွေအဖေ့ရဲ့ဆွေမျိုးသားချင်းတွေကိုကောင်းကောင်းဆက်ဆံခြင်းအားဖြင့်နော်အဖေ့ရဲ့ဝိညာဉ်ကို စိတ်ချမ်းသာမှုရ ಾಸ ိတဲ့ကြည်နူးမှုရ ಾಸ ိတဲ့ဒီတိုင်းမဲ့အမိမရှိတော့တော့အမိရဲ့မိဆွေတွေအမိရဲ့ဆွေမျိုးသားချင်းတွေကိုကောင်းကောင်းဆတ်ဆန်ခြင်းအဖြစ်တော့ဒါအမိရဲ့ဝိညာဉ်ကိုစိတ်ချမ်းသာမှုကြည်နူးမှုရ ಾಸ ိတဲ့ဒါကြောင့်မိဘခွဲလွန်ပြီးတဲ့နောက်ပိုင်းမိဘရဲ့မိဆွေတွေဆွေမျိုးသားချင်းတွေနဲ့တော့အ మే ရန်တွေ့နေတာကောင်းကောင်းမွန်မွန်ဆတ်ဆန်တာဒါအီမန်ရဲ့အစိပ်ပိုင်းတစ်ခုပဲ နော်ဒီတော့တမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဆလမ်ကိုပဲကြည်ကြည်ပါတဲ့ဟာဇီခတီဂျာတခင်မကြီးတမန်တော်ရဲ့ဇနီးချင်းအရော်နော်ခတီဂျာတခင်မကြီး꿜လွန်သွားပြီးနော်꿜လွန်ပြီးနောက်ပိုင်းမှာတမန်တော်ကအမြဲတမ်းလိုလိုခတီဂျာတခင်မရဲ့ဆွေမျိုးတွေပဲမှရှိလေတမန်တော်မြတ်ဆလ္လာလဟူအလัยဟီဆလမ်လက်ဆောင်တွေအမြဲပူပီးတယ်နော်တမန်တော်သူတို့စီကိုအမြဲတမ်းနော်တမန်တော်အမြဲတမ်းလက်ဆောင်တွေပူပူပေးတော်မူလေးရှိတယ်တပတ်ထွက်လေ တမန်တော ल ल ်မြတ်ဆလ္လာလာဟူအလိုင်းစလမ်မိမိရဲ့ဇနီးကိုကုန်းပြီးတာမိမိရဲ့ဇနီးတွင်ွန်ပြီးတဲ့နောက်ပိုင်းမှာလည်းပဲเนาะជីနူအောင်စိတ်ချမ်းသာအောင်တမန်တော်မြတ်ជីဆလ္လာလာဟူအလိုင်းစလမ်လှုပ်ပြီးတာပဲတဲ့။เนาะဒီတိုက်မှာမိဘတွင်ွန်ပြီးတဲ့နောက်ပိုင်းမှာမိဘတို့ဘာတိလှုပ်ပြီးရအောင်เนาะမိဘတို့တို့ဟာတောင်းပြီးရအောင် နော်ဒူအာဒီထဲမှာအကောင်းဆုံးဒူအာကျမ်းမြတ်ကုရ်အာန်မှာအလာရှိမတ်တခင်တင်ပြထားတယ်ရဘ်ဘီရဟမ်ဟုမာကမရဘ်ဘယာနီဆွာဂီရာနော်ဟဇတ်ရှေခ်အစ္စလာမ်မုဖ်တီတကီဥစမာနီဆပ်ကာပီယောပျာနော်ဒီဒူအာလေးတူတူလေးပဲဒီရဘ်ဘီရဟမ်ဟုမာကမရဘ်ဘယာနီဆွာဂီရာအဲ့ဒီဒူအာတူတူလေးကားတဲ့နော်တချာအီសាလီဆော်ဝတ်ပေါင်းမြောင်းများစွာထပ်ပူပြီးတော့တာတယ် နော်တခြားအီဆာလီဆောဝတ်ပောင်းနော်အလူတန်းဖြစ်စေကိုရန်တေလာဝတ်ဖြစ်စေနော်အရင်လိုတခြားအီဆာလီဆောဝတ်ပောင်းနော်ဖိနမတ်ဖြစ်စေအီဆာလီဆောဝတ်ပောင်းမြောင်းများစွာထက်အရင်တဝါလီကပူပြီးတော့တာရဲတဲ့ဒီတော့ဒီတဝါကဘာလဲနော်အလရှင်မဲ့တကင်သင်ပေးထားတယ်မိဘကိုဒီလိုတဝါတောင်းပေးရတယ်နော်ရပိရမ်ဟူမာယလာကျွန်တော်ရေမိဘနှစ်ပါးအပေါ်မှာအလအလသီနာတနာရောမူပါ နော်အလัยရဟမ်သူတို့အပေါ်မှာထားပြတော်မူပါကမာရူပယာနီသဂီရာကျွန်တော်ကြီးစဉ်ဘဝကသူတို့ကျွန်တော်ကိုပြုစုပြုထောင်ကြီးပင့်အောင်လုပ်ခဲ့တဲ့ကဲ့သို့အလရှမတ်တကင်သူတို့အပေါ်မှာအလัยရဟမ်အလ္လာ హ్ ချားပြတော်မူပါထားပြတော်မူပါဒီလိုအလัยရဟမ်ဆိုတာအလัยရဟမတ်တော့အလัยအချင်နာဆိုတာဒါသိတ်ကြီးကြေတဲ့အရာပဲနော်အလัยရဟမတ်တော်ရဲ့အရှိမားနော်တခြားဆောဝတ်ဒီအားလုံးဟာဒါဘယ်တော့မှမရနိုင်ပါစေအလရဟမတ်ကအရှိမားဘာမမှ ဟုတ်တော့เนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်내 sawati အားလုံးတစ်အလัยရဟမတ်ကပူပြီးလောတာတေရတေရဒီတိုဝါလီကတူတူလေးပဲရပ္ပီရဟမ်ဟူမာကမာရပ္ပယာနီစဂီရာเนาะတူတူလေးပဲဒါမဲ့ဒီတိုဝါတိတ်ကုန်မှာထိရောက်တယ် အဲ့ဒီတော့ကြောင့်မို့လို့တော့ကုမိဘာရှိနေရင်လည်းမိဘာတို့အမေတန်းတီတော်ကတောင်းပေးပါတော့ကုမိဘာမရှိတော့ဘူးဆိုရင်လည်းတော့တော့လာလာအမေတန်းအမေတန်းတီတော်ဖတ်နေတော့မိဘာကိုတတိယတိုင်းတတိယတိုင်းရော့ဘီရ်ဟမ်ဟုမာကမာရော့ဘ်ဘယာနီဆွာဂီရာရော့ဘီရ်ဟမ်ဟုမာကမာရော့ဘ်ဘယာနီဆွာဂီရာအမေတန်းအမေတန်းတီတော်လေးကိုဖတ်နေပါအလာရှမတ်တခင်ကွင်းလွန်သွားတဲ့မိဘာရဲ့အာလုံးကိုအလမဖီရချီမေတော်မှုပါစေတရှိထင်းရှာ ان لي د مي با دي بركات شي ميتو مبادي امين واكرو تاوانا ان الحمد لله رب العالمين